谁也是设计。မြစ်သားစမုံပေါက်မှာပါဒီမှာလဲသုံးမင်းဟိုးမှာနည်းနည်းတော့မဟုတ်ဘူးကားတွေရောမကြည့်အောင်အိုးရေတွေကိုထွက်လို့ကြည့်သူကအောက်ထဲမှာမြေကြီးထားတဲ့အချိန်နဲ့တလားလောက်ကတော့ဟာဒီရစ်သားနဲ့အင်ဒီလမ်းကြောင်းတော့ယာယီသိနေတာပါရောဒီနေသားကိုတလားလောက်နဲ့ပြင်ဆင်ရမှာအနည်းဆုံးပြင်ဆင်ရမှာတရားကတော့ထိခိုက်မှုသိမ့်မရှိပေမဲ့ဒီပြည့်ရအောင်ရတော့အင်မတန်မှဟိုမှာကားကြီးဟုတ်ကားကိုဘက်ဆက်သွားလို့မရတော့မရတော့ဘူးကူးကြမှာတော့ခင်ဗျားတို့ထုတ်ကြည့်လဲအဲ့ဒါယူကားတစ်စီးဟိုမှာလဲတော့သွားတာမဟုတ်ဘဲနဲ့ရှေ့ဘလို့အဲ့ဒါကူးကြမှာတော့စားပါလေအပေါ်လေဆိုကူးနိုင်တယ်လူကူအနေများလေမင်းတို့ဟိုမွန်လွဲချိန်ဒီမြဗျာနေ့လေမွန်လွဲချိန်တနာရီ15မိနစ်ကြော်လေးမှာဒီမှာငရင်နှုတ်သွားတော့အဖြစ်ပြက်မနိုင်ပြောလို့ရှင်ကျွန်တော်ဘွားတွေသူများတွေနဲ့မတူဘာလို့လဲဆိုတော့တစ်ခုလိုချင်လို့ရှင်10ခုလောက်ပြန်ပြီးပေးဆက်နေရပြီဒါရွှေကြဲရကနေဒီကန်တော်ကြီးဒီမရောက်ခင်လေးပါဗျာရွှေကြဲရကနေကန်တော်ကြီးသွားမယ်ဆိုဆိုင်ကယ်လေးနဲ့ဆိုရင်တော့နည်းနည်းဘာထိန်းစီတော့ဆင်ပြေပါတယ်ကားတို့ဘာလို့ဆိုတော့လုံးဝပြတ်လို့မရဘူးဗျနည်းနည်းဟိုလမ်းနေရကျွန်တော်မျိုးနေထားနေတယ်လူဘာမှမဖြစ်တာကျေးဇူးတင်ရမှာဘယ်မှာလမ်းနေရောလားခင်ဗျာဟိုကိုနေခဲလမ်းတော့ကွက်ပြက်ကုန်ပါလို့ပါခြေတွေကိုထွက်လာဘာလို့ဝင်တော့ခြေတွေရောက်လာဟုတ်တယ်လို့ရေတွေရောလားအေးခြေတွေဘာလို့ဝင်နေခြေတွေရောက်လာဒီဆက်ကြီးနော်ဘယ်ရင်ကြံသေးတယ်တဲ့ကြံသေးတယ်ဒီနိုင်ရဘာလို့ဝင်နေခြေတွေထွက်လာတာအိမ်လေးပါကုန်ပြိုးတသက်နဲ့တကူတစ်ခါမှလုံးမဖြစ်ဘူးညာလူတဲ့ဗျာမတန်မိုးမကြည့်ဘူးနော်လူကရေးကြည့်တယ်နော်ညာတော်ကြံရေးကြည့်တော့ကုန်အကွက်ကုန်တယ်ကြည့်အောင်ကြံသေးတယ်ကိုယူရရက်ယူလာကြနော်ဒီနာဦးကတော့ကလေးဒီနာဦးကမျိုးပါမောင်းတော့ကလေးနဲ့သွားတာလေဘာလို့လဲမှာကလေးတွေနော်ဒီကြည့်ရတော့ဒီဆက်ကြီးမင်းနဲ့ကလေးတွေရောဟုတ်ဘူးလားမင်းအစင်းလေးဟန်နေအောင်ဒီရဆက်ကြီးကြောက်ပါအဲ့ဆိုင်ငယ်ကြီးအဲ့ဒီမထိုးနဲ့ဟိုမြေမအတွက်နေရထိုးတာလာအောင်ပါ